ဇွန်လ6ရက်နေ့ညနေပိုင်းကစင်ကာပူကနေရန်ကုန်ကိုလေကြောင်းလိုင်းနဲ့ပြန်လာတဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်မှာဆန္ဒပြမှုအချို့ဖြစ်ပွားခဲ့ပါတယ်။စင်ကာပူနိုင်ငံကိုရောက်ရှိနေချိန်မှာအမျိုးဘာသာသာသနာထိမ့်သိမ်းဆောက်ရှောက်ရေးအဖွဲ့မလိုအပ်ဘူးလို့ပြောတာကိုကန့်ကွက်တဲ့အနေနဲ့ဆန္ဒပြထုတ်ဖော်သူ၁၀ဦးခန့်ကကန့်ကွက်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။ဘာသာသင်္ဘောတစ်ခုရှိတာနဲ့တခြားဘာသာသင်္ဘောမလိုအပ်ဘူးဆိုတာကိုကျွန်တော်အဲ့ဒါကိုကန့်ကွက်ပါတယ်။လာပြီးတော့ကျွန်တော်တို့ပြည်သူတရားရဲ့ဆန္ဒကိုသိအောင်လာပြီးတော့ကျွန်တော်တို့ဒီမှာဆန္ဒပြဆန္ဒကိုလာပြတာပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနဲ့ပြည်သူအချို့ကလည်းဝင်ကြီးချုပ်ဦးဖြိုးမင်းသိန်းကိုလာရောက်ကြိုဆိုခဲ့တာကိုတွေ့ရပါဗျ။